Mingalaba, the nature in the Magado, Great Nine, Mathematics One, Incha, a dreaded year, a can naga, 18 the man, pathetic, the metal meal, Sammy Sway, Yay, wishing them happy party. Sammy Sway got 3s squared minus 40s plus 8 by 2s squared minus 3s minus 20 divided by c minus 25s plus 24s squared by 15 minus 34s minus 60s squared. And a part of the chain, my banale wale suro. Dima c dare s t ga, jizing el I c dare. S ga nata, s ga data, s machine. Dima c dare s ga, jizing el I c dare. S ga nata, s ga data, s ga machine. Piro c dare s t nata di hale, a pound if it is, or depong them yuga. Chicka quemasuin, simply the bono. Piro the car, a sad duty. A sad duty chains, maluga, a miagu, young be yame, di nao game with lame. อ่ะเดี๋ยวนะแล้วดีอสาก็สมมุติว่าอเหมี่ยวปองมั้ยอนาคตเกณฑ์โหหล่นมั้ยแล้วอาชีพหาเปลี่ยนยีมั้ยอสาก็อเหมี่ยวปองไล่มั้ยอนาคตเกณฑ์โหหล่นเกณฑ์ลงไล่มั้ยแล้วหล่นเกณฑ์สู่ราก็ป้ายฉีกูป้ายหวยมายีมั้ยป้ายหวยก็เกณฑ์ดังกูป้ายฉีกูเส้นมั้ยเนาะอะหล่นเกณฑ์แล้วดีโหหล่นเกณฑ์อยู่ยีได้คามาสมมุติว่าบาติว่าเลยสู่รอ S ก็ไม่ใช่ดิมา S ตะแทดิมา S ก็2แทถ้าส่วนนี้ถ้าก็S กูเงินสินจี้ไล่สีดาเราบ่เนาะเดี๋ยวมาเลยไอ้ลูกเว้ยดิมา S ไม่ใช่หูดิมา S ก็ตะแทดิมา S ก็2แทถ้าส่วนนี้ดีปုံสังก็เลย S2กูเงินสินจี้ไล่สีดาเราဖြစ်တယ်ဒါဆိုရင်စမတို့ကဒီ S2 ကိုကြီးစင်ငယ်ไล่ဖြစ်အောင်စီပေး The byway never then is Maruga. Minus one go lep on home, eh? Piro, as go le, cheesing a light, see me. Dao jealous Maruga, as go be, cheesing a light, see for loo a day. Minus one go pong hose, I'm loo. Pajole sudo, as quaddy, do your lakanaga, a pound pinny at Raja. As a small signal of wise routine, the Maruga jacheka got, da jacheka queme, da got a note didn't go pong home, eh? As go. ဒီစင်ငယ်လိုက်စီမယ်ဒါလေးကိုကြတော့s ကိုကြီးစင်ငယ်လိုက်စီမယ်အဲဒါဆိုရင်စမတို့ကဒါလေးကိုခွဲမှာပေါ့เนาะအာဒီမှာခွဲပြထားတယ်เนาะအဲ့တော့စမဒါလေးကိုခွဲတဲ့အခါကျတော့3s square ဆိုရင်စမတို့ဒီပါထဲမှာလဲ3s နဲ့s နဲ့ထည့်မယ်ဒီမှာပေါ့เนาะစမကမခွဲပြထားဘူးပေါ့เนาะဒါပေမဲ့ဒီမှာရေးပြလိုက်မယ်เนาะ3s square ဆိုရင်စမတို့က3ဆိုရင်ဗာလဲ3တလီ3မှလား3တလီ3s square ဆိုတော့စမတို့က s အဲ့ဒါ3s square အတွက်ပြီးလို့ရှိရင်နောက်ဆုံးဂိမ်းရပါလဲကြည့်လိုက်နောက်ဆုံးဂိမ်းရအပေါင်း8အဲ့ဒါနော်အပေါင်း8ကိုဖြစ်စီတာတွေကအများကြီးရှိတယ်8တလီ8လဲရှိတယ်ကွာ2 4လီ8လဲရှိတယ်4နဲ့လီ8လဲရှိတယ်တစ်ရှိလီ8လဲရှိတယ်ဟောပြီးနော်4ခုတောင်ရှိတယ်အဲ့တော့ကိုမသိခင်ကတော့အကုန်လုံးထည့်ကြည့်ပေါ့နော်ဒီမှာတော့ကျွန်တော်တို့ကသိထားပြီးသားပြီးဆိုတော့ပုံစံမျိုးနဲ့2 4လီ8ကိုထည့်လိုက်မယ
ှမှာတော့2ရက်ရှိမှာအပေါင်းထည့်မယ်ဆို4ရက်မှာလည်းအပေါင်းထည့်ဖို့လိုအပ်တယ်။တကယ်လို့2ရက်ရှိမှာကျမတို့ကအပေါင်းမထည့်ဘူးအနှုတ်ထည့်မယ်ဆိုရင်လည်း4ရက်မှာအနှုတ်ထည့်ဖို့လိုအပ်တယ်။ဒီမှာအနှုတ်ထည့်မယ်ဆိုရင်ဒီမှာအနှုတ်ထည့်ရမယ်။အဲ့ဒါအပေါင်းထည့်မှာလားအနှုတ်ထည့်မှာလား။ကျမတို့ဘယ်ကိုကြည့်ရလဲဆိုရင်အလယ်ကိန်းကိုကြည့်ပြရတယ်။အလယ်ကိန်းဒီအနှုတ်ဖြစ်ခြင်းတဲ့အတွက်ကြောင့်ကျမတို့ကဒီနေရာမှာအနှုတ်ကိုထည့်တင်တယ်။ပြီးရင်တော့ကိုထည့်လိုက်တဲ့အဖြေဟာမှန်လားမှားလားဆိုတာကိုပြန်ပြီးတော့စစ်ကြည့်လိုက်ပါ။ဒါဆိုရင်15နဲ့ဟောဆို15ပြန်တော့ 1s ပေါ့။ 1s နဲ့ -2 နဲ့မြောက်တာက -2s -2s 3s နဲ့ -4 နဲ့မြောက်တာက -3s ဟုတ်တယ်နော် -3s အောက်မှာရေးလိုက်ရအပေါ်မှာရေးလိုက်ရနော်ဒီမှာပုံမှန်ရေးလိုက်မယ် -3s ဒါဆိုရင်အဲ့ဒီနှစ်ခုကိုကျွန်တော်တို့ရှင်းမယ်ဆိုရင်ကျွန်တော်တို့ဒီလက္ခဏာတူတယ်နှစ်အောင်လုံးကအဲ့တော့လက္ခဏာတူရင်
2 ra o tet so lo minus lakkhana 2 in 2 ra tet pi lo paung bi a lo 12 ne 2 ne paung lo 14 akaya wa ta kha be yi a lo minus 40s da so yin sima ku khwet pya wa la ga 3s square minus 40s plus 8 ye sa kwe gain ko khwet pi wa da tu ye sa kwe gain ya 3s minus 2 de kwin 1s minus 4 de kwin a lo 1s so lo sima lo ga s lo be yi le ya da ဒီမှာလည်းအဲ့လိုပဲ 2s square minus 3s minus 20ဒါကိုလည်းကျမတို့ခွဲမယ်နော်ဒီမှာတော့ကျမကအဖြေကြီးကိုရေးလိုက်ပြီလို့ပေါ့နော်အဲ့တော့ကိုယ့်အတကူလည်းခွဲကြည့်ကြပေါ့နော်အဲ့တော့ခွဲမယ်ဆိုရင်ကျမတို့က 2s square အရှိကိန်းစီ 2s square အဲ့တော့ကျမတို့က1တက်လီ1နှစ်အတွက်ကစဉ်းစားတာနှစ်အတွက်က1တက်လီ1 s အတွက်ကကျမတို့က s square ဆိုတော့ s တလုံး s တလုံးပြီးလို့ရှိရင်နောက်ဆုံးကိန်းကအနှုတ်20အဲ့ဒါအနှုတ်20ဖြစ်စီတာအဓိကအများကြီးပဲเนาะ20ဆိုတာကလေ20လေး20မရဘူးလားရတာပဲ20 20လေးရတာပဲပြီးလို့ရှိရင်ဒါနမူနာပြောတာเนาะ20လေး20လေးရတယ်ပြီးလို့ရှိရင်20ဒီပါလေ4 5လေး20လေးရတယ်5လေး20လေးရတယ်12လေး20လေးရတယ်ဒါဆိုရင်ဒါပေမဲ့သူကအဲ့ဒါ20အတွက်ပြောတာအခုကတော့ဘာ20လဲဆိုတော့အနှုတ်20ဟုတ်တယ်เนาะအနှုတ်20အဲ့တော့အနှုတ်20ဆိုတော့ကျမတို့ကဒီ၄ကိုအနှုတ်တက်မယ်ဆိုရင်ငါ့ကိုအပေါင်းတက်ကမယ်တကယ်လို့အဲ့လိုမျိုးပဲနဲ့၄ကိုအနှုတ်မတက်ဘူး၄ကိုအပေါင်းတက်မယ်လို့စဉ်းစားခဲ့ရင်ငါ့ကိုအနှုတ်တက်ကမယ်တေချာတကူကတော့လက္ခဏာမတူပါဘူးလို့ပြောတာဟုတ်ပြီနော်ဒါဆိုရင်ကျမတို့ကမသိခင်မှာတော့ကိုကြိုက်တဲ့ဟောအလီကိုခေါ်လိုက်ကိုကြိုက်တဲ့ဘောနော်အနှုတ်နဲ့အပေါင်းနဲ့ကကိုထားနေတဲ့နေရာမှာထားလို့ရတယ်ပြီးရင်တော့ပြန်စစ်လို့ရှိရင်တော့ကိုထားတာလွဲသွားတဲ့အခါမျိုးမှာအလေကိန်းဖြစ်တယ် minus 3s ကိုရအောင်ကျမတို့ကပြန်စစ်ကြတဲ့အခါကျတော့အလေကိန်းနဲ့စစ်ကြလားမလားအလေကိန်းဖြစ်တဲ့ minus 3s ကိုမရအောင်ပေါ့အဲ့ဒီခါကျတော့ကိုကပြန်ပြောင်းပြီးတော့ထားပြရတာပေါ့နော်အဲ့တော့ဒီမှာတော့ဆီယမားက9လေးလီ20ကိုယူလိုက်တယ်9လေးလီ20ပြီးတော့ဆီယမားကလူကျင်တဲ့လက္ခဏာကအလေကိန်းဒီပါလေအနှုတ်မှုလို့ကျမစဉ်းစားလိုက်တာပေါ့တို့နှစ်ခုကိုမြောင်း8ရမယ်နှစ်လေးလျာ8တို့နှစ်ခုကိုမြောင်းမဆူ9ရမယ်ကိုလိုချင်တဲ့လက္ခဏာကအနှုတ်ဆိုတော့ကြီးတောင်အနှုတ်တက်မှာအဆင်ပြေမယ်အဲ့ဒါနော်အဲ့လိုဆရာမတို့ကအဓိကတက်ကမှာကအနှုတ်နဲ့အပေါင်းမလားဘယ်သူကိုအနှုတ်တက်ကမလဲဘယ်သူကိုအပေါင်းတက်မလဲစဉ်းစားတယ်အလေကင်းကအနှုတ်လိုချင်တာဆိုတော့ကြီးတောင်အနှုတ်တက်မယ်ဆိုတော့နှစ်လေးလျာ8ကကြီးတော့ဒီကိုအနှုတ်တက်မယ်အဲ့တော့ဒီကိုကျတော့ဆရာမတို့ကအပေါင်းလေးတက်ပြလိုက်မယ်ပြီးရင်တော့ကိုပြေမှန်လားမလားပြန်စစ်လို့ရတယ်အဲ့ဒါ minus 2နဲ့2 by sorry minus 4နဲ့ 2s နဲ့ပြောင်းမယ်ဆိုရင်4နဲ့လေးက8ဆိုတော့ minus 8s ရမယ် plus 5နဲ့ 1s နဲ့မြောက်တော့ကျမတို့က plus နော် plus 5s ရမယ် plus 5s ရမယ်ဒါဆိုရင်လက္ခဏာမတူရင်ကြီးတာတက်နှုတ်ပြီးဆိုတော့ကြီးတာတက်ဆိုတော့အနှုတ်ကကြီးတော့အနှုတ်နှုတ်နော်8ကကြီးတော့သူရဲ့လက္ခဏာဖြစ်တဲ့အနှုတ်ကိုတက်တယ်နှုတ်ခွေးဆို8တရား9နှုတ်3ကြံအဲ့တော့ minus 3s ရတယ်ပြီးတော့ကိုကကိုယ့်ရဲ့အလေကိန်းပြည့်စစ်လိုက်ပေါ့ကိုအခုရှာခဲ့တာက minus 3s ငွေရင်းရလဲဘယ်လောက်ပဲလဲ minus 3s ဆိုရင်ကျမတို့ဒါဒီမှန်သွားတယ်ပေါ့ဒါလေးရမှန်နေပေါ့ဒါလေးလည်းမှန်နေပေါ့နေရာထားတာလည်းမှန်နေဒါဆိုလို့ရှိရင် 2s plus 5တကွင်1s minus 4တကွင်ဆိုတော့ကျမကဒါလေးကို 2s plus 5 1s ဆိုတော့ s minus 4လို့ရေးလဲရတယ်အဲ့တော့ကျမတို့ကဒီအခန်း9နဲ့အခန်း4ရာစာကွဲကိန်းနေ3မျိုးကိုသူကအထက်ထက်ခါသင်ပေးတာနော်ကြက်ချစ်ကခွဲရလဲပါတယ်ပုံထုတ်တာလဲပါတယ်နှစ်ထပ်ကိန်းနှစ်ခုခြားနာခြင်းလဲပါတယ်ဒါတွေဝက်ထက်ကထက်ကသင်နေတာဒီခန်းကြီးကအဲ့တော့ဒါလေးတွေကိုကြွားကြည့်အောင်လေ့ကျင့်ရမယ်ပြီးလို့ရှိရင်တော့အမြောက်ကိုပြန်ရေးမယ်ရေးပွားဆိုရင်ကျမတို့ဒီကိစ္စကိုကြက်ချစ်ကခွဲမယ်ဆိုရင်အဆင်မပြေမှာဆိုလို့ကျမတို့ကဒီ minus 60s square ဆိုတဲ့ s နှစ်ချက်ပေါ့နော်အဲ့တော့ကျမတို့ကအနှုတ်ကိုအပေါင်းပြောင်းကျင်တဲ့အတွက်ကြောင့် minus 1ကိုပုံထုတ်မယ်။ဒါလေးကိုလည်းကျမတို့ကကြီးစင်ငယ်လိုက်စီလိုက်မယ်။အဲ့လိုစီတဲ့အခါမှာသူရဲ့လက္ခဏာတွေပြောင်းမယ်နော်။အနှုတ်ကိုပုံထုတ်ရင်သူရဲ့လက္ခဏာတွေပြောင်းပြရတယ်။ဒါလေးကြတော့ကျမတို့ကအနှုတ်ကိုပုံထုတ်เสียမလို့။သူကကျတော့ s square ကအပေါင်းဆိုတော့လက္ခဏာပြောင်းเสียမလို့။သူကကျမတို့ကသူစီရတာကနေစင်ကြီးလိုက်မှုလို့ကိုကကြီးစင်ငယ်လိုက်ပြန်စင်ပေးလိုက်ရုံပဲ။ဒါမို့လို့ဒါလေးကိုစင်တာကတော့ +24s² ကအရှိဆုံးပြန်သွားမယ် 24s²
Minus 25s got minus 25s, s na ta, s na ta. Di se ga, she so ma yida la mulu laka na me yida. Kwa gula cha gu, she so mo ho do gu. Le ya wa yu su laka, anau so ya wa yu su yu no. Tu laka na po la ne, so tu a plus 6. Azo 24s square minus 25s plus 6 su yu yan. Ta liu jara si maru ga, minus 1 gu pong to me. Azo yin di ma shi di minus 60s square ha. 60 s square to plus to me. They are minus 34 s ka plus 34 s. They are plus 50 jaro minus 50 pime. Ta papiru alu lebra lezu is marua jetiga kwere kataye, smaru trala like a sakwe gaini woos marua alergune chilu ya onu. Dima toke de sakwe gaini mazu estia shima nida. The damus maru dali woo, estia woo, jizing it like si mada leye, trala like a sakwe gama estia, she so much yawni lame. Minus 1 go pong to get a. We know some of the math s minus 4 and s minus 4 and chig it in a chig it to yard. Tapuna smajida like the Havano, and I didn't cool chimney swing. Janaga 3s minus 2 near 2s plus 5 jamming. We are into yeme, some of the little the chigger queromino, a look queme. Quite as a matter of the demazo in such a square, quite like one, my 60 a square plus 34 s minus 50 a drag, some are quite like be, my alias in 2 s plus 5 degree, 8 s minus 3 degree yard. And a quite a news, what the Bioma solution in the Malepa, I will not hear such house to Ross Marua, and my she, Lily is a child, this a child is a child, Nishil is a child, my she, no, and my Samaga. Since I will query that row, let them know, Nishil is a town equality. But 2s ne, 8s ne, Nishil is a chop. Religion now song gain the unknown sanga. At a rigaga unknown by a dredger, go call like a gain a cool, like a number two on Debian. As a madam Yaraga, Nathoni sanga. Quaji Arabano, Quajibo, Nathoni sanga. A like a number 2 hours wrong now about them and so in, don't know the gum. In a chain as a model, you just get them now till I may. Eight s near plus 5 near Mamazoin, Marshall Lizzo, a pound, bono plus 40 as yam. No plus 40. And a plus 40 as yam, eh? Vega minus 3 near 2 s near Yamazoin, minus, don't only chance of minus 6 as yam. A lack of number 2 to draw, eat out as a pound. Lazy at you about. No quay bars or lazy area chow no lushin, don't say any liam. As the a gulu tire kama, Samaru a leg gaily, a pound don't the lee plus 34 as yard swing, do ya muin a babele, plus 34 as per mulu, mana dredge out, who go call like this, sago again, manable. The girl look walk or call like this, sago again, money as swing. Niapian chain daru. I won't like an hour, be and down with a one, a pound at any hour, no tabby door, and no turn here, a pound and just a little weird. As a region of that quick wire, one, 2s plus 5 degree, 8s minus 3 degree, so we got no queen yard. Being a 24s square minus 25s plus 6, so I will quit all 8s minus 3 degree, 3s minus 2 degree yard. Now let's maru at my quarter of that's a lot, that tabby that luano, that the wire one, they be dog who need. Guma Saji via Lutuluchin, not Quebiame, Nasali, Nasali, who pissed Daga, Nisanali, Nasali Legide. Or the Nasali are not Lee Charlie, Nasali Legide. Shit only Nasali Legide. Guma digging out Tejibo. Manasia Magara, Quebida Muru, Pee, Bet Head of No, and a shit only Nasali. Nasali are shit only, Nasali. As square, I don't know, the outer was as the low, shit only Nasali. S net S net to S square, 24 S square case up UI. Be not so gay a pound chop, a digger a pound chop. At a chop you see there, Yaga, don't only chowler she there, the chowly chowler she there, the don't chowler she there, chowderly chowler she there. My Samaga don't only chows writing. And as you net my PD, a digger like another gamma. So I do a bar chowless with a pound chop. That's when a pound chow goop you see there, Yaga. A pound meowing there, a bow chow yarding. No, no, meowing about chow yard. A leg in dealer, a leg in a minus 25s.
သူဘာလိုချင်တာလဲ minus လက္ခဏာကိုလိုချင်တယ်ဒါဆိုရင်ကျွန်တော်တို့ကအပေါင်းမြောက်တဲ့အပေါင်း6ကိုမယူတော့ဘူးအနှုတ်မြောက်တဲ့အခါမှာဖြစ်လာမယ်အပေါင်း6ကိုယူမယ်ဒါမှပဲကျွန်တော်တို့လိုချင်တဲ့အလေကင်းရဲ့လက္ခဏာအနှုတ်နဲ့ထွက်လာမှာဖြစ်တယ်အဲပြီးတော့ကျွန်တော်တို့ဒါလေးကိုကျွန်တော်တို့ကမြောက်ကြည့်မယ် as နဲ့ minus 2နဲ့မြောက်မယ်နော် as နဲ့ minus 2နဲ့မြောက်မယ်8 2 16ဆိုအနှုတ် 16s ဖြစ်မယ် 3s နဲ့ minus 3နဲ့မြောက်တော့ minus 9s ရမယ်ဒါဆိုရင်သူ့ကိုကျွန်တော်တို့ပြတ်ကြည့်လိုက်မယ်ဆိုရင် minus 60s ရမယ်ပြီးလို့ရှိရင် minus 309s ဆိုပြီးတော့ရမယ်အဲ့ဒါလက္ခဏာတူတယ်လေအနှုတ်နှုတ်ဆိုလက္ခဏာတူတယ်အဲ့ဒါလက္ခဏာတူလို့ရှိရင်တူတာကိုတက်ဆိုတော့အနှုတ်တက်ပေါင်းပေးဆိုတော့16ရဲ့9ရဲ့ပေါင်းလို့ရှိရင်25ရတယ်ပြီးတော့အခက်ရအောင်တစ်ချိန်ပဲရေးဆိုတော့ -25s ဆိုပြီးတော့ရတယ်။ဒါဆိုရင်စမတို့ရဲ့မူရင်းအလေကင်းရလေ -25s ကိုရှာခဲ့တာလေ -25s ဆိုရင်ကိုဒီမှာခေါ်လိုက်တဲ့ 8s -3 3s -2 ဒီမှန်တယ်လို့ပေါ်နားလေတယ်။အဲ့လိုနားလေအတွက်ကြောင့်ဒီမှာထည့်လိုက်တဲ့ 8s -3 နဲ့ 3s -2 နှစ်ပွင့်ကိုထည့်တယ်ပေါ့ဒီနေရာမှာ။ဒါပြီးတော့ဒါကစမတို့တစ်ချိန်ကကိုကွာတော့ကိုခွဲတအောင်လို့ဆရာမကမခွဲပြတော့တာဒါပေမဲ့ဒီမှာဆရာမအဖြေလေးရေးပြရတဲ့အတွက်ကြောင့်ကိုခွဲကြည့်ပြီးတော့ပြန်တိုက်လို့ရတယ် 8s - 3တကွင် 3s - 2တကွင်အပြီးလို့ရှင်တော့ဆရာမတို့ဟာဒီမှာဆိုလို့ရှိရင်ကိုခြေလို့ရတဲ့ဟာတစ်စုံခြေွားလို့ရပြီ 8s - 3နဲ့ 8s - 3နဲ့ခြေမယ်ဟုတ်တယ်နော်ပုံလေးတွေကတော့မခြေပြဘူးဗောနော်ဒါပေမဲ့ဆရာမဒီမှာမြင်တအောင်လို့ခြေလိုက်မယ် 8s - 3 8s - 3 3s - 2နဲ့ 3s - 22s plus 5 2s plus 5ဆိုတော့ပိုင်းဝေမှာအနှုတ်တစ်ပဲချင်ခဲ့တယ်။ဒါကြတော့အဓိကဒီပု္ပ္ပာကကြက်ချေကခွတ်တောင်းသင်ပြီးတာ။အဲ့တော့အဖြေထုတ်လိုက်မယ်ဆိုရင်သူ့အကြောင်း ans ဆိုပြီးတော့ minus 1ပြီးတော့ညညက 2x square minus 5x minus 5ကိုဖတ်တဲ့ချိန်မှာကိုကဘယ်ယူဆိုင်ပြီးကြည့်ပါအောင်ဒီမှာ2ဒီမှာ5ဒီမှာ5စုံနေမှတွေရောနေပုံထုတ်လို့မရဘူးကိုစိတ်ကအဲ့လိုသိရငါတို့ကသူစီွားတဲ့ပုံစံက x နှစ်ထပ် x တစ်ထပ် x အထပ်မရှိဆိုတော့တက်ရှိကခွဲကြည့်ရမယ်ပုံစံဖြစ်တယ်စီထားတဲ့ပုံစံကလည်းကိုကြိုက်တဲ့ပုံစံပဲကိုကကြီးစင်ငယ်လိုက်စီတာဟုတ်ပဲကျွန်တော်တို့ကကြိုက်တယ်အဲ့တော့ကြီးစင်ငယ်လိုက်စီထားတယ်ပေါ့မှန်တယ်ပေါ့ဒီရောက်ကပိုင်းခြေက 3x² - 10x - 8အဲ့တော့ကိုဒီမှာဖတ်သွားတဲ့အချိန်မှာကိန်းတွေက3 38ဆိုတော့စုံနေမှတွေရောနေတဲ့အတွက်ကြောင့်ပုံထုတ်လို့မရဘူး။ဒါဆိုလို့ရှိရင် x square x x မရှိဆိုတော့ဒီပုံစံကလည်းချက်ချက်ခွဲကြည့်ဖို့ခွဲကြည့်လို့ရတယ်ပေါ့။ချက်ချက်ခွဲကြည့်သင့်တယ်ပေါ့နော်။ရမရတော့မသိခွဲကြည့်သင့်တယ်ပေါ့။ပြီးရှင်ကျွန်တော်တို့ကဒီအစားအဲ့တော့အစားတွေ့ခဲ့ရင်တော့အမြောက်ကိုပြောင်းမယ်။ဒီနောက်က9 - x square ဒါလေးကိုကြည့်တဲ့အခါကျတော့ h တွေရစီထားတဲ့ပုံစံကကြီးစင်ငယ်လိုက်မဖြစ်ဘူးဒီမှာတော့ h တွေကကြီးစင်ငယ်လိုက်စီတယ်ဆိုတော့ဒီဒီကောင်တွေကိုစကွဲကိန်းတွေကလို့ခွဲလို့ရခဲ့ရင်ပေါ့ထွက်လာတဲ့ဒီဖက်တာတွေပေါ့စကွဲကိန်းတွေက x ကအရှိရလင်းပပလာလိမ့်မယ်ဒါဆိုရင်ဒါမျိုးစင်စမတို့ကဒီ h ကိုအရှိမှထားဖို့လိုအပ်တယ်ဒါဆိုရင်ဒါလေးကိုမြင်လို့ရှိရင်ကိုယ်စိတ်ထဲမှာminus x² ကို minus 1ပုံထုတ်မယ်ဒီ minus x² ကို plus x² ဖြစ်အောင်လုပ်မယ်လို့အဲ့လိုနားလည်ရမယ်ပြီးတော့သူ့ကိုပြန်စီမယ်ပေါ့ x ကိုကြီးစင်ငယ်လိုက်စီမယ် x2 ကိုရှေ့မှာထားမယ်ကိုကိုအနောက်မှာထားမယ်လို့အဲ့လိုနားလည်မယ်ပြီးတော့ဒါလေးကလေး12 + x - x2 သူလည်းအဲ့လိုပဲကိုဖတ်တဲ့အချိန်မှာ x ကိုစီထားတဲ့ပုံစံကငယ်စဉ်ကြီးလိုက်ဖြစ်နေတယ်ဒါဆိုရင်ဒါကိုကျမတို့ကကြီးစင်ငယ်လိုက်စီပေးရမယ်ပြီးရင် x2 က minus ဖြစ်နေတဲ့အတွက်ကြောင့်သူ့ကို plus ဖြစ်အောင်လုပ်ဖို့လည်းလိုအပ်တယ်ဒါဆိုရင်ဒါကိုလည်းပဲ minus 1ကိုပုံထုတ်တင်တယ်ဒါဆိုရင်ဒါလေးရတစ်ချက်ကခွဲကြည့်ရမယ်ပေါ့နော်ဒါကိုခွဲကြည့်ရမှာနော်ဒါကခွဲကြည့်လို့ခွဲကြည့်လို့ရှိရင်ဒါမရဘူးဒါကကျတော့တစ်ချက်ကခွဲကြည့်ရမှာဒါကတော့ခွဲကြည့်ရတယ်ဒါကြောင့်မို့လို့တစ်ချက်ကခွဲကြည့်ရမယ်လို့ပြောတာဆရာမတို့ကခွဲကြည့်တိုင်းခွဲကြည့်တိုင်းလည်းခွဲလို့ရတယ်လို့မထင်သေးပေါ့နော်တချို့တစ်ချက်တွေကတချို့ဒီအလဲတချို့ကိန်းတန်းတွေပေါ့အဲ့လိုကောင်ဒါပိုလီနိုမီယယ်ကိန်းတန်းတွေအဲတချို့ပိုလီနိုမီယယ်ကိန်းတန်းတွေကတစ်ချက်ကခွဲလို့မရတာရှိတယ်နော်အတန်းကြည့်တာလို့ရှိရင်ဆရာမတို့ကဒီ great trailer ဆိုရင်တစ်ချက်ခွဲလို့မရတဲ့ဟာတွေပဲတင်ရတာ။တစ်ချက်ခွဲလို့မရတဲ့ဟာတွေပဲတင်တာ။အခုကအတန်းငယ်မို့လို့တစ်ချက်ခွဲလို့ရတာတွေကအများစုဖြစ်နေပြီးတော့မရတာတစ်ခါတစ်ခါပါတတ်တယ်ပေါ့။ဒါဆိုလို့ရှိရင်ကောပြီ။ပြောချင်တာတစ်ချက်ခွဲကြည့်ရမယ့်ပုံစံမျိုးဆိုတာကိုကသိထားရမယ်။ဒါကိုကြတော့ရှင်းအောင်ချိန်မယ်။ဒီအနှုတ်ကိုအပေါင်းဖြစ်အောင်
လောက်ကမယ်ဒါလေးကိုလည်းပြန်စီမယ်အနှုတ်ကိုအပေါင်းပြောင်းလုပ်မယ်ဒါလေးကိုတိပါရဆိုရင်အဲ့တော့အစားကိုအမြောက်ပြောင်းလိုက်မယ်နော်အရင်ဆုံးအနေနဲ့ခွဲကြည့်ပြီးတော့မှဒီထဲကိုထည့်လဲရတယ်နော်အဲ့တော့ဇမကလောလောဆယ်တော့အစားကိုအမြောက်ပြောင်းမယ်ဒါလေးတွေကိုပိုင်းဝင်နဲ့ပိုင်းချင်နဲ့ကိုနေရာပြန်ချိန်နေပေါ့လှန်ကိန်းလို့လားလှန်ကိန်းပထမဆုံးဒီလုပ်လိုက်တဲ့အစင်ကအစားကိုအမြောက်ပြောင်းတယ်တကယ်လို့ကျောင်းသားကတက်တယ်ဆိုရင်နော်တချို့ကခွဲလို့ရတဲ့ဟာဆိုခွဲသွားလို့ရတယ်အစားကိုလည်းအမြောက်တစ်ခါတည်းပြောင်းမယ်ဘယ်လိုလဲရတယ်ဟုတ်ပြီနော်ပြလို့ရှိရင်ဆိုတော့ဒီဟာလေးတွေကိုလည်းတစ်ခါတည်းပဲကိုယ်ကြိုက်တဲ့ပုံစံပေါ့ -1 ကိုပုံထုတ်ပြီးတော့စီသွားမယ်ဆိုလည်းရတယ်ဒီမှာဆင်မတို့ကလောဆယ်လို့သင်အကုန်လုံးအတွက်သင်တာဆိုတော့အစားကိုအမြောက်ပြောင်းတယ်အဲ့တော့ဒီနောက်ကအပိုင်းကိန်းကိုလှန်ကိန်းလုပ်တယ်ဒီအဆင့်မရှိသေးဘူးနောက်တစ်ဆင့်ဒါကစက်စီကခွဲကြည့်လိုက်ရင်ခွဲလို့မရဘူးနော်အလေကိန်းဖြစ်တယ်-5h ဖြစ်အောင်လို့ဘလို့မှခွဲလို့မရဘူး။ဒါကြောင့်မလို့သူ့စမတို့ကခွဲလို့မရတဲ့အတွက်ကြောင့်ပြန်ရေးတယ်။ 2h²-5h-5 ဒီ 3h²-10h-x ကတော့တချို့ကခွဲလို့ရတယ်။ခွဲကြည့်နော်။အဲ့လိုခွဲတဲ့အခါမှာသူ့ရဲ့အဖြေက 3h+2 တကွင်းနဲ့ x-4 တကွင်းရတယ်။နော်စမတို့ဒါလေးကိုတကယ်လို့ခွဲကြည့်မယ်ဆိုရင်မျိုးမျိုးလေးပဲမြားလေးတက်ပေါ့။နော်တစ်ချိန်ကခွဲရဆိုတဲ့သဘောထားညားကောင်းလေးတက်ကြတယ်။ပြီးရင်ဇမတို့ကဒီအရှိရပါလေ 3h² ဆိုဇမတို့က3တလီ3အဲ့ဒါ3အတွက် h² အတွက်ကျတော့ဇမတို့က h² တက်ကြတာ h နဲ့ h နဲ့ဟုတ်တယ်နော် 3h နဲ့ 1h နဲ့ပေါ့ပြီးလို့ရှိရင်နောက်ဆုံးကိန်းဒီပါလေ -8 အဓိကနောက်ဆုံးကိန်းရအဓိကပဲနောက်ဆုံးကိန်းကိုဇမတို့ဟိုဘာအဓိကလဲဆိုတော့လက္ခဏာအဓိကနောက်ဆုံးကိန်းကအနှုတ်ဖြစ်ခဲ့ရင်ကိုခေါ်လိုက်တဲ့ကိန်းတစ်ခုကလက္ခဏာမတူအောင်နော်တချို့ပုံစံတွေကလက္ခဏာမတူရဘူးဆိုပေမဲ့ကျောင်းသားကအလေကိန်းကိုရတဲ့အခါမှာလက္ခဏာတူလို့ရှိရင်ရတဲ့အခါမျိုးရှိတတ်တယ်။အဲ့ကြကျောင်းသားကလက္ခဏာတူအောင်လုပ်ပြီးတော့အလေကိန်းရအောင်လုပ်လိုက်တတ်တယ်။အဲ့လိုမျိုးမလုပ်ကြအောင်နော်။အဓိကတော့နောက်ဆုံးကိန်းဒီအနှုတ်ဖြစ်ခဲ့ရင်လက္ခဏာမတူရဘူး။ကျွန်တော်လက္ခဏာမတူဘဲနဲ့အလေကိန်းရအောင်လုပ်ကြမှာ။လက္ခဏာတူပြီးတော့အလေကိန်းရအောင်လုပ်ကြမှာမဟုတ်ဘူး။ဒါကြောင့်မလို့အနှုတ်ရှိကိုကျွန်တော်တို့အလီခေါ်တဲ့အခါကျိုက်တဲ့အလီကိုအရင်ခေါ်လိုက်တကြတခုကလက္ခဏာကိုမတူအောင်တက်ပြရမယ်။မနောဆရာမကအဖြေသိပြီးသားဆိုတော့နှစ်လေးလေးရှေ့ခေါ်လိုက်မယ်။လက္ခဏာမတူအောင်တက်ကောင်မှုလို့ဆရာမကတော့နှစ်ကိုအပေါင်းတက်ပြီးတော့လေးကိုအနှုတ်တက်တယ်။ဘာဖြစ်လို့အဲ့လိုတက်တာလဲဆရာမဆိုရင်ဆရာတို့လိုချင်တဲ့အလေကိန်းကအနှုတ်ဖြစ်တယ်။နော်လိုချင်တဲ့အလေကိန်းကအနှုတ်ထွက်ချင်တယ်။ဒါဆိုရင်ကိုကစိတ်လေးနဲ့အကြမ်းမြှောက်ကြည့်မယ်ဆိုရင်၃လေးလေးက12ဆိုဒါက12ရမှာ။ဒါအောင်မြှောက်နှစ်ပဲရမယ်။ကိုကလိုချင်တာကအလေကိန်းကအနှုတ်ဆိုတော့တက်ကမှာကလည်းတစ်ခုကအပေါင်းတစ်ခုကအနှုတ်ဆိုတော့ကြီးတာကိုအနှုတ်တက်မှာပေါ့။ဒါမှမဟုတ်3လေးလေး12ကအနှုတ်တက်တာ။3လေးလေး12ကိုအနှုတ်တက်တယ်။နှစ်ကိုကြတဲ့ဆမတို့အပေါင်းတက်တယ်။ဒါဆိုရင်ဆမတို့ကချက်ချေကမြောက်ကြည့်တဲ့အခါမှာတော့ကိုယ့်ရဲ့အဖြေမှန်နေတာကိုတွေ့လိမ့်မယ်။ 3h နဲ့ -4 နဲ့မြောက်တာက -12h ရတယ်။ -12h ။ဒီဘက်က +2 နဲ့ -1h နဲ့မြောက်တာက +2h ရတယ်။အဲ့ဒါလက္ခဏာမတူတော့ဘူးလက္ခဏာမတူရင်ကြီးတာကိုတက်ဆိုစနစ်ကကြီးတော့အနှုတ်လက္ခဏာမတူရင်ကြီးတဲ့ကိရင်လက္ခဏာကိုတက်ပြီးတော့နှုတ်ပြီးစနစ်တဲ့ကနှစ်ကိုနှုတ်တော့30ကျန်တယ်အဲ့တော့ -10h ရတယ်ဒါအဲ့ဒါဆီမကအဖြေရပြီသားမဟုတ်လို့လွယ်တာပေါ့နော်ကိုယ့်ဘူကြတော့ခွဲကြည့်တဲ့ခါကျတော့ကိုက4နှစ်လေးရှိလဲလုံးမိရင်လုံးမိမှာပဲအဓိကကတော့4နှစ်လေးရှိပဲလို့လို့4နှစ်နှစ်လေးလေးရှိပဲလို့လို့ကိုလှုပ်တဲ့အခါမှာလက္ခဏာမတူအောင်တက်ဖို့တော့လိုအပ်တယ်ပြီးတော့မှကိုပြန်လျှောက်ကြည့်လို့မှားလို့ရှိရင်ကိန်းကနေနေရာပြန်ချိန်းတာဒါကြောင့်မို့အပေါင်းအနှုတ်တွေကိုနေရာပြန်ချိန်းတာမျိုးလုပ်ပေးတယ်။ဒါဆိုရင်တော့အခုလောဆယ်အဖြေကတော့ -10h ဆိုတော့သူ့ရဲ့မူရင်းကလည်းပါပဲလေ -10h ဆိုတော့ကိုခွဲလိုက်တဲ့တစ်ချိန်ကနှစ်ခုဟာမှန်တယ်လို့မှတ်ကြမယ်။ 3a+2 တကွင်းလို့ရှိရင် x-4 တကွင်းရတယ်။ဒါဆိုရင်ကျွန်တော်တို့ကဒီမှာရေးရတဲ့ 3h+2 တကွင်း x-4 တကွင်းဆိုတာကဒီ 3a²-10x-8 ကိုခွဲရတာ။ပြီးတော့ into ပြန်ရေးမယ်။ဒါလေးကိုဇမကအနှုတ်တစ်ကိုပုံထုတ်မယ်။ကြီးစင်ငယ်လိုက်ပြန်စီမယ်။အဲ့တော့ -1 ကိုပုံထုတ်တယ်။အဲ့တော့ -x² ကလက္ခဏာပြောင်းသွားတယ် x² +x ကလက္ခဏာပြောင်းတယ် -x ။ဘာကြောင့်လက္ခဏာပြောင်းလဲဆိုရင်အနှုတ်ကိုပုံထုတ်တော့မှလို့။နော် +x က -x ပြောင်းတယ်။ဒါဒီ +2 မဟုတ်လား။ +2 ဆိုတော့ -2 ဖြစ်တယ်။ဒီမှာလည်းအဲ့လိုပဲ -1 ကိုပုံထုတ်မယ်ဆိုရင် -x² က +x² ဖြစ်မယ်။ဒါ +9 က -9 ဖြစ်သွားမယ်။ရပြီနော်။ပြီးတော့ပြန်ရေးမယ် into ရေးမယ်။ကျွန်တော်တို့ဒီ -1 ကခုကကြည်သွားတယ်။ဒါကျွန်တော်တို့ဘာလို့ကမှလဲ h နဲ့ tan h တက် h အထက်မရှိဆိုတော့သူ့ကိုတစ်ချိန်ကခွဲကြည့်မယ်။ပြီးရင်သူ့ကိုကျတော့ကျွန်တော်တို့က x² minus ဆိုတော့
ဒီအရှိမနှစ်ထပ်ပါတယ်ဒီမှာက6ဆိုတော့သူ့ကိုလည်းနှစ်ထပ်တင်ကြည့်လိုက်ပေါ့3နှစ်ထပ်က6ပဲဒါဆိုရင်ဒီ6ကိုလည်း3နှစ်ထပ်ညီမတို့တင်ပြီးလို့ရတယ်ပေါ့နော်ဒါကိုလည်းစစ်စစ်ကခွဲကြည့်ရမယ်ပေါ့အဲ့ဒါခွဲကြည့်ပေါ့နော်ခွဲကြည့်မယ်ဆိုရင်ညီမတို့က h square ဆိုတော့ဒါကညီမခွဲပြတာပေါ့နော်ဇမားနဲ့ black ခွဲပေါ့ h square ဆိုတော့ h h ဟုတ်တယ်မလားပြီးတော့နောက်ဆုံးကင်းဒီပါလဲ minus 12minus 12ဖြစ်စီတာတွေကအများကြီးရှိတယ်26လေး12လည်းရှိတယ်43လေး12လည်းရှိတယ်ကိုလိုချင်တာကအလေကင်းရပါလဲ minus 1 h ကိုဖြစ်ချင်တာအဓိကက minus 1ဘောနော် x ကခဏဖက်လိုက်ပါ minus 1ဒါဆိုရင်43လေး12ဆိုရင်4တက်က3တို့တက်ကြတယ်နော်ဒါကြောင့်မို့ဆိုတော့43လေး12ကိုယူလိုက်မယ်နော်အဲ့တော့43လေး12 43လေး12ဒါ12ပဲရှိသေးတယ်နော်အနှုတ်7ဆိုတော့တခုကိုအနှုတ်တိုင်တခုကိုအပေါင်းတက်ကမယ်နော်ဒါဆိုရင်ကိုလိုချင်တဲ့အလေခင်ရပါလေအနှုတ်ဆိုတော့ကျမတို့ကြီးတာကိုအနှုတ်တက်လိုက်မယ်ငယ်တာကိုအပေါင်းတက်လိုက်မယ်ဒါဆိုရင်တစ်တကယ်မှောက်ကြည့်လိုက်မယ်ဆိုရင် h နဲ့ -4 နဲ့မှောက်လို့ရှိရင် -4a ရမယ် +3 နဲ့ h နဲ့မှောက်မယ်ဆိုရင်တော့ +3h ရမယ်အဲ့ဒါဆိုဒါကိုရှင်းလိုက်မယ်ဆိုရင်လက္ခဏာမတူဘူးလက္ခဏာမတူရင်ကြီးသောကိရဲ့လက္ခဏာကိုတက်ဆိုတော့အနှုတ်၄ရကြီးလို့လက္ခဏာမတူရင်ကြီးသောကိရဲ့လက္ခဏာကိုတက်ပြီးတော့နှုတ်ပေးဆိုတော့၄ရက်၃တို့တက်ကြံဆိုတော့တက်ဆိုတော့မရေးတော့ဘူးเนาะ -h ဒါဆိုရင်ကျမတို့အခုခွဲလိုက်တာ -h ရတယ်သူတို့ကျင်တာကလည်းအလေခင်ရပါပဲလေ -h ပဲဆိုတော့အခုခွဲလိုက်တဲ့အဖြစ်မှတ်နေပေါ့ဒါဆိုရင် h -4 တကွင်းနဲ့ h +3 တကွင်းဆိုပြီးတော့နှစ်ကွင်းရတယ်အဲ့တော့ h -4 တကွင်း h +3 တကွင်းပေါ့เนาะကြိုက်တာကိုအရှိမရေးလို့ရတယ်ပြန်ရအောင်စမဒီက x -4 နဲ့ဒီက x -4 လမ်းချိလိုက်လို့လည်းရတယ်အဲ့တော့ဒီမှာစမဒါကိုခြေလိုက်မယ်ဆိုလည်းဖြစ်တယ်ဒါကိုခြေတင်လည်းဆိုလည်းခြေလို့ရတယ်ပေါ့နော်အဲ့ဒီရှေ့ပြန်ရေးလိုက်မယ်ကျန်တာပြန်ရေးတာပေါ့နော်ဒါစမခြေပြလိုက်မယ်ရှင်းသွားတယ်အဲ့ဆိုလို့ရှိရင်ကျန်တာရေးမယ် 2x square minus 5x minus 5 by 3x plus 2ဒီမှာပါလဲဆိုတော့ဒီကလေးကတော့ x plus 3ပေါ့ဒါလေးကိစ္စဒါလေး x square minus 3 square ဒီအရှိရ x နှစ်ထပ်ဆိုတော့သူက2ထပ်ကိန်းဒီနောက်ကလည်း3နှစ်ထပ်ဆိုတော့သူလည်းပဲ2ထပ်ကိန်းဒါဆိုရင်ဒီမှာ2ထပ်ကိန်းဘယ်နှခုရှိလဲဆိုတော့2ခုရှိတယ်ပထမတစ်ခုက x square ဒုတိယတစ်ခုက3 square ဒီဟာဒီ2ထပ်ကိန်း2ခုအလေကအနှုတ်ဆိုတာဒါတော့ဘာလို့ခေါ်ရလဲဆိုရင်ခြားနာခြင်းလို့ခေါ်တာဒါဆိုရင်သူ့ရဲ့ပုံစံက2ထပ်ကိန်း2ခုရဲ့ခြားနာခြင်း2ထပ်ကိန်း2ခုရဲ့ခြားနာခြင်းကဘာတွေရလဲဆိုရင်အပေါင်းတကွင်းအနှုတ်တကွင်းရတယ်ဘာတွေကိုအပေါင်းရမှာလဲဆိုရင်ကျမတို့အဲ့နှစ်ထပ်ဆိုတဲ့ဟာလေးတွေကိုကျမတို့ကခဏမိလိုက်ဒါလေးကခဏဖိလိုက်ဖိလိုက်ဖိလိုက်လို့ရှိရင်သူ့ရဲ့အောက်ခြေမှာပေါ့နော်ဆိုတော့ကအခြေပေါ့အခြေမှာ h နဲ့ဗာကျန်ခဲ့တာလေ h နဲ့3နဲ့ကျန်ခဲ့တယ်အဲ့ဒါကိုကျမတို့ကအပေါင်းတစ်ခါအနှုတ်တစ်ခါရေးတာနော်အဲ့ဒါကျမတို့က h plus 3ရာတကွင်းအဲ့လိုပြောရနော်နောက်ကျမတို့ကဗာလဲ h minus 3ရာတကွင်းဒါတော့တချို့ပေါ့နော်နည်းနည်းလွဲအောင်လို့ဒီအောက်မှာမြင်နေရတာက x minus 3ဆိုတော့တချို့က x minus 3ကိုအရင်ရေးလိုက်တယ်x minus 3တကွင်းပြီးတော့မှစန့်ကျင်ဘက်လက္ခဏာဖြစ်တဲ့ x plus 3ဒီလိုမျိုးရေးလဲဒီမှာတို့မှန်တယ်ဒီလိုရေးလဲမှန်တယ်နော်စိုက်တဲ့ပုံစံနဲ့ရေးတူတူပဲအဓိကအဒါဒီနှစ်ထပ်ကိန်းတစ်ခုရဲ့ခြားနာခြင်းဖြစ်တယ်လို့ဆိုတာကြည့်တက်ကမယ်နှစ်ထပ်ကိန်းတစ်ခုရဲ့ခြားနာခြင်းနဲ့ပတ်သက်တဲ့စကွဲကိန်းဟာနှစ်ကွင်းထွက်တယ်ဘာလဲဆိုရင်အပေါင်းတကွင်းအနှုတ်တကွင်းဘာတွေပေါင်းအောင်လဲဘာတွေနှုတ်ကောက်မှာလဲဆိုရင်တို့ရဲ့အောက်ကအခြေဒီကိုပေါင်းခိုင်းတာနှုတ်ခိုင်းတာအဲ့ဒီအဲ့ဆိုရင်ကျမတို့ကသူတို့နဲ့ဆိုင်တဲ့ဟာထည့်လိုက်မယ်။သူဒီ x + 3တကွင်း x - 3တကွင်းအဲပြီးရင်တော့ကျမတို့ခြေလိုက်လို့ရတယ် x + 3 8 + 3။ဒါဆိုကျန်တာပြန်ရေးမယ်။ 2x² - 5x - 5ကျန်တာက 3x + 2 into ဒီမှာ1ကျန်တယ်ဒီမှာ x - 3ဟုတ်ပြီနော်ဒီမှာဆက်မကပုံနှစ်ကမခြေပြလို့ဒီမှာပြန်ဖြတ်လိုက်မယ်နော်။အဲ့တော့ဒီပုံမှာဘာမှမရှိတော့ဆို1ရှိတယ်နော် 1 by x - 3ပြန်တော့ဒါဒီအမြောက်မှုလို့ကျမတို့ကအပေါ်အပေါ်မြောက်တော့အအောင်မြောက်လို့မြောက်လို့ရတယ်အမြောက်တည်းဆိုရင်ကျမတို့အပေါ်အပေါ်မြောက်အအောင်မြောက်တော့ပိုင်းချိန်ဖြစ်စီရဘလို့အဲ့တော့အပေါ်အပေါ်မြောက် 2x² - 5x - 5အအောင်မြောက် 3x + 2x - 3နော်ပြီးလို့ရှိရင်တော့ကျမဒါလေးကိုကျမတို့ဆက်ပြီးတော့မြောက်ပြီးပေါ့အဲ့တော့မြောက်တော့ 3x နဲ့ h နဲ့မြောက်တော့ 3x² 3x နဲ့ minus 3နဲ့မြောက်တော့ minus 9x plus 2နဲ့ h နဲ့မြောက်တော့ plus 2x plus 2နဲ့ minus 3နဲ့မြောက်တော့ minus 6ပြီးလို့ရှိရင်ဒါလေးကမျိုးတူတယ်လေအဲဒါကျမတို့ဒါလေးကိုဆက်ပြီးတော့ရှင်းလို့ရတယ်
ဟုတ်တယ်နော်မျိုးတူလဲဆိုတော့အဓိပ္ပာယ်ကအခက်ရအောင်ဆိုတာအခက်ရသည် h တထဆိုတော့သူတို့နှစ်ခုကမျိုးတူတယ်ဒါဆိုသူတို့ရဲ့အရှိရာသူတို့ရဲ့မျှဖို့ကိန်းရှင်းလို့ရတယ်အနှုတ်ကိုနဲ့အပေါင်းနှစ်နဲ့ရှင်းရင်အနှုတ်ခုနှစ်ရတယ်ဒါကြောင့်မလို့သူတို့ရဲ့အဖြေက -7 is permitted ဒါဆိုနောက်ဆုံးအဖြေက 2x² - 5x - 5y 3x² - 7x - 0ပြီးတော့ရတယ်ဒီမှာဆက်မနေရာမဆန်းတော့ဘူးထိုးကြောင့် an s ဆို